ာရှင်နေစပြီးတော့ဟိုဒီနိုင်ငံတော်အာဏာကိုသိမ်းပိုက်ပြီးတော့ကျွန်တော်တို့ရဲ့ဟိုအတိုင်းငံပုံကိုယ်တွေသမ္မတတွေကိုထိန်းချုပ်ပြီးတော့သူတို့မတရားသဖြင့်အာဏာရယူလိုက်တဲ့အချိန်ကလေးကစပြီးတော့ဟိုအရေးပါဆုံးလှုပ်ရှားမှုတွေဖြစ်တဲ့ကျွန်တော်တို့ကပြည်သူလူထုလမ်းမထွက်ပြီးတော့ဆန္ဒထုတ်ပေါ်တဲ့လှုပ်ရှားမှုနောက်တစ်ခါဒုတိယအဆင့်ဖြစ်တဲ့ကျွန်တော်တို့က CDM လှုပ်ရှားမှုတတိယအဆင့်ကတော့ကျွန်တော်တို့အားလုံးအများကြီးလင့်နေတယ် CRPH လှုပ်ရှားမှုဂျိုင်းတူလှုပ်ရှားနိုင်မှုကျွန်တော်တို့ကဟိုတစ်ချိန်တည်းတစ်ပြိုင်တည်းစူးစမ်းခဲ့ကြတာအဲဒီအချိန်မှာတနိုင်ငံလုံးအတိုင်းအတာနဲ့ CDM လှုပ်ရှားမှုတွေကြေကြေပြန့်ပြန့်ဖြစ်လာတာနဲ့ဤသူကျွန်တော်တို့ဒီပကံညာဦးဒေသမှာရှိတဲ့ဟိုဌာနဆိုင်ရာအဖွဲ့အစည်းအသီးသီးကဝန်ထမ်းတွေကလည်းအားကျုံမှန်တဲ့နဲ့ဟိုတက်တက်ကြွကြွနဲ့အကုန်လုံးညီလူညီမျှပါဝင်ပူးပေါင်းလာကြတယ်။ဟောအစပိုင်းမှာတော့ဟို CDM ရဲ့သဘောတဘာဝကတကယ်နားမလည်ကြသေးတဲ့အချိန်မှာဟိုအင်အားအနေငယ်နဲ့စခဲ့တယ်။သို့တော့တကယ် CDM ရဲ့ဟိုအတိတ်ပဲပြေပြေဝဝကိုနားလည်သွားတယ်လို့ CDM ရဲ့အကျိုးသက်ရောက်မှုထိရောက်မှုကိုတကယ်လက်ခံလာကြတဲ့အချိန်မှာအခုကျွန်တော်တို့ပကံညာဦးမြို့နယ်နဲ့ခရိုင်မှာဝန်ထမ်းအင်အား2600 2900ခန့်ရှိတဲ့အထက်မှာအခုဆိုရင် 2200 လောက်အထိဒီ CDM လှုပ်ရှားမှုမှာပူးပေါင်းပါဝင်လာပြီလို့ကျွန်တော်တို့သိရတယ်။အဲ့တော့အဲ့ဒီလိုပူးပေါင်းပါဝင်လာတဲ့ဝန်ထမ်းတွေထဲမှာဒီအုပ်ချုပ်ရေးပိုင်းဖြစ်တဲ့ဒီအထွေထွေအုပ်ချုပ်ရေးလိုမျိုးနောက်တစ်ခါရဲတပ်ဖွဲ့ဝင်တွေလိုမျိုးဘန်နီနောက်စီးပွားရေးဘန်တခြားဌာနဆိုင်ရာတွေအားလုံးကအတူတူပူးပေါင်းပါဝင်လာတာတွေ့ရတဲ့အတွက်တကယ်လဲခွန်အားဖြစ်ရတယ်။ပြည်သူတွေအနေနဲ့လည်းတကယ်ကိုကျေးဇူးတင်ရတယ်ဒီဝန်ထမ်းတွေရဲ့လှုပ်ရှားမှုပူးပေါင်းပါဝင်မှုကြောင့်တို့တော့အဲ့ဒီ CDM ဝန်ထမ်းတွေကိုယ်တိုင်ကလည်းယုံကြည်မှုအပြည့်နဲ့လုံးဝနောက်မဆုတ်ပဲတိုက်ပွဲဝင်ခဲ့ကြတယ်တော်တော်များများကကျွန်တော်တို့3ရက်နေ့ကနေ5ရက်နေ့အတွင်းကာလမှာစပြီးတော့ CDM လုပ်ခဲ့ကြတယ်နောက်ဒီတက်ပို့ပြီးတော့ကြေပြန့်နေအင်အားတွေဖြစ်လာတာတော့ဒီ10ရက်နေ့နောက်ပိုင်းမှာပို့ပြီးတော့ကြေကြေပြန့်ပြန့်နေ CDM မှာပူးပေါင်းလာတယ်အခုဒီပြီးခဲ့တဲ့လ26ရက်ပတ်ဝန်းကျင်မှာတော့ဒီတခိုင်လုံးတစ်မျိုးလုံးအတိုင်းတာနဲ့ဝန်ထမ်းတွေအားလုံးပူးပေါင်းပါဝင်လာတဲ့အတွက်အခုဆိုရင်ကျွန်တော်တို့က CDM အင်အား2000ကျော်ပြီလို့ကျွန်တော်တို့ကအကြံပေးပြောလို့ရတယ်။အဲ့တော့လဲလောဆယ်မှာလည်းအဲ့ဒီဝန်ထမ်းတွေကိုဟလာဟိုချိန်ချောက်ပြီးတော့လုပ်ငန်းခွင်ပြန်လည်ဝင်ရောက်ဖို့တို့လောဟိုဖိအားပေးပြီးတော့လုပ်ငန်းခွင်ဝင်တဲ့လူတွေကိုမြေတို့မြေပုံအရေးယူဆောင်ရွက်မယ်ဆိုတာမျိုးတွေအားစသူတို့အထက်ရာရှိတွေ CDM ပူးပေါင်းခြင်းမရှိတဲ့လူကြီးတွေကနေပြီးတော့ဖိအားပေးချိန်ချောက်တာတွေလည်းရှိနေတယ်။သို့တော့ဝန်ထမ်းတွေကတော့ဒါတွေကိုကြမ်းကြမ်းခံပြီးတော့ပြည်သူတွေနဲ့အတူတသားတွေရပ်တည်ပြီးတော့ CDM မှာရဲရဲဝံ့ဝံ့နဲ့ဆက်ပြီးတော့ပူးပေါင်းပါဝင်နေကြတယ်ဆက်ပြီးတော့ခြိတက်နေကြတယ်။တချို့သောအောက်ခြေဝန်ထမ်းတွေဒီလာသာမထုတ်ကြတဲ့ဝန်ထမ်းတွေဟိုစာဝတ်နေရေးတချို့အခက်အခဲရှိတာမျိုးတော့ရှိပါတယ်။သို့တော့လည်းပြည်သူတွေအများအားကြွေးကြော်နေတဲ့ဇကားအတိုင်းပဲ CDM ပူးပေါင်းနေတဲ့ဝန်ထမ်းတွေကိုပြည်သူတွေကစောင့်ရှောက်ပါတယ်ပြည်သူတွေကဂုဏ်ပြုပါတယ်ပြည်သူတွေကကြည့်ရှုပါလေပြောချင်တာကဝန်ထမ်းနေနဲ့ပြည်သူတွေကျွန်တော်တို့တသားတဲ့အတူရှိနေတဲ့အတွက်စာဝတ်နေရေးအခက်အခဲရှိနေတဲ့ဝန်ထမ်းတွေကိုလည်းတတ်ဆွမ်းသမျှပြည်သူတွေကပံ့ပိုးနေတယ်ထောက်ပံ့နေတယ်ကူညီနေကြတယ်လောလောဆယ်ကျွန်တော်တို့သိရတဲ့လောက်ကတော့၄ဦးပါနောက်တစ်ခုကဒီရတဖွဲ့ဝင်တွေမှာလည်းကျွန်တော်တို့နဲ့ဟိုရင်းနှီးခဲ့ဘူးတဲ့ခင်မင်ခဲ့ဘူးတဲ့တချို့ရတဖွဲ့ဝင်တွေရှိပါတယ်သူတို့တွေဒီလည်းပဲဒီ CDM ပူးပေါင်းပါဝင်ဖို့အာဏာရှင်စနစ်ကိုလက်မခံနိုင်ပဲဟလာတုံ့ပြန်ဖို့တော်လှန်ဖို့အတွက်ပြင်ဆင်နေကြတဲ့အစင်သင့်ဖြစ်နေကြတဲ့ရတပ်ဖွဲ့နဲ့ဝင်နေရှိနေတယ်ဆိုတာကိုလည်းကျွန်တော်တို့သိထားရပါတယ်။ဒါပေမဲ့သူတို့တွေဒီလောလောဆယ်တော့ဟို CDM ထဲမှာဟိုပေါ်ပေါ်တင်တင်ပူးပေါင်းနိုင်ခြင်းမရှိသေးပါဘူး။သို့တော့မကြခင်သူတို့တွေလည်းပူးပေါင်းလာလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်။ကျွန်တော်တို့တေချာပုတ်ပြောနိုင်တာကတော့ဟိုပူးပေါင်းထားတဲ့ဝန်ထမ်းအင်အားက900ခန့်လောက်ဖြစ်နေတဲ့အတွက်အဲ့ထဲမှာမှအရေးကြီးတဲ့ဌာနတွေပါပူးပေါင်းလာတာဖြစ်တဲ့အတွက်အစိုးရရန်နေရကဟိုပွင့်လင်းပြောရရင်တော့ဟို800ခန့်လောက်ထိရက်တက်နေတယ်လို့ကျွန်တော်တို့ကဟိုအကြံပြင်ပြောလို့ရတယ်။ကျန်တဲ့20ရာခိုင်နှုန်းမှဆိုရင်ခုနအုပ်ချုပ်ရေးပိုင်းဖြစ်တဲ့ဟလာမြို့နယ်အုပ်ချုပ်ရေးတွေနောက်တကရက်ကြီးအနေအထားလေးတွေတော့ပဲဟိုသူတို့မှကျန်တာဖြစ်တဲ့အတွက်ကျွန်တော်တို့မှဟိုရာခိုင်နှုန်းအများစုပူပေါင်းပါဝင်ထားတဲ့ CDM အနေအထားကြောင့်အုပ်ချုပ်ရေးရန်ရကလောလောဆယ်မှာဟိုအမိန်ပေးတဲ့အစီအမံရှိပြီးတော့တကယ်ဟိုထိထိရောက်ရောက်ကင်တွယ်ဖြည့်ရှင်းနိုင်တဲ့စီးပွားရေးလူမှုရေးအုပ်ချုပ်ရေးဘက်ပေါင်းစုံကနေပြီးတော့ယူရင်းပြီးတော့သူတို့လွတ်မှုနိုင်မှုမရှိဘူးလို့ကျွန်တော်တို့ကတော့ယုံကြည်ပါတယ်ဝန်ထမ်းတွေကတော့ကျွန်တော်တို့ကိုယ်တိုင်ရောတခြားဌာနဆိုင်ရာဝန်ထမ်းတွေရောကျွန်တော်တို့လူထုတပိတ်တွေစတင်ခဲ့တဲ့3ရက်နေ့ရနေစပြီးဒီနေ့အထိရရင်ရတယ်လို့ပြည်သူလူထုနဲ့အတူပူးပေါင်းပြီးတော့ကျွန်တော်တို့အရင်အစောပိုင်းကာလတွေမှာတော့ဟလာဟိုကျွန်တော်တို့ရဲ့မိခင်ဌာနဝန်ထမ်းယူနီဖောင်းတွေနဲ့ကျွန်တော်တို့ရဲ့မိခင်ဌာနစိုင်းပုတ်တွေနဲ့ကျွန်တော်တို့ရဲရဲဝံ့ဝံ့နဲ့ထင်ထင်ရှားရှားရှေ့ဆုံးကနေပြီးတော့ဥဆောင်ပြီးတော့ကျွန်တော်တို့တိုက်ပွဲဝင်ခဲ့ကြပါတယ်တို့တော့အခုဒီကာလဒီတပတ်အတွင်းမှာတော့ကျွန်တော်တို့ကဟိုလုံခြုံရေးအကြောင်းအကျောင်းတွေရောက်ပြည်သူတွေရဲ့စိတ်ပူပန်မှုကြောင့်
ဒီကျွန်တော်တို့ဝန်ထမ်းနေနေဟလာမိခင်ရဲ့ဌာနဟိုယူနီဖောင်းတွေဝတ်ဆင်ခြင်းမရှိတော့ဘဲနဲ့ကျွန်တော်တို့ပြည်သူနဲ့အတူတသားတည်းပြည်သူတည်းမှာပဲကျွန်တော်တို့ဝန်ထမ်းအားလုံးကနေစဉ်ရတဲ့အချိန်ရတဲ့နေရာကနေပြီးတော့တော်လန်နေပါတယ်ကျွန်တော်တို့နေစဉ်ပြည်သူတွေထဲမှာရှိနေပါတယ်ကျွန်တော်ကျန်ဆန့်ကျင်အတွက်တော့ပြည်သူတွေကဒီစပြီဆိုတာနဲ့ကိုကအကုန်လုံးကဟိုသူတို့ရင်ထဲမှာရှိတဲ့အတိုင်းပဲအကုန်လုံးသူတို့ရဲ့စိုက်ပုတ်တွေကိုင်းလာကြတယ်အမြဲတမ်းပဲသူတို့တက်တက်ကြွကြွနဲ့နေရာဆုံးအချိန်ပေါင်းဆုံးကသူတို့ရဲ့ဟိုဒီစစ်အာဏာရှင်ကိုတော်လှန်ဖို့အတွက်အမြဲတမ်းပဲတက်တက်ကြွကြွရှိနေပါတယ်ဒီပကံကိုလာသွားကြတဲ့လူတွေလည်းသိကြပါတယ်ဒီကိုလာပြီးဆူတောင်းကြတယ်ဖရဲတစုချင်းစီမှာရှိရဲ့သူကလည်းချိန်စာတွေရှိတယ်ခင်ဗျအဲ့ဟာတွေနဲ့အတူတူဟိုယုံယုံကြည်ကြည်နဲ့ရှေးအဆက်ဆက်ကလည်းယုံယုံကြည်ကြည်နဲ့ဒီဟာတွေကိုယုံကြည်တတ်ဝင်စွာနဲ့လုပ်ခဲ့ကြတယ်အခုလည်းဒီခင်မှာလည်းဒါစစ်အာဏာရှင်ကိုတော်လှန်တဲ့ချိန်မှာလည်းဒီဟာကိုကျွန်တော်ယုံကြည်မှုတစ်ခုအနေနဲ့ကျွန်တော်အဲဆွတ်ဆွတ်မြဲမြဲကိုအောင်မြင်ဖြစ်အောင်လုပ်နေဖြစ်လဲဖြစ်မယ်လို့ကျွန်တော်ယုံကြည်တယ်ဒီကျင်းသားတွေကဟိုကျွန်တော်ဘိုးဘီးဘီဘီနေနေရင်ပြီးတော့လွတ်ခွဲကြတာတွေပါအခုမှဟိုပေါ်နေကြတာမဟုတ်ပါဘူးခင်ဗျအဲ့တော့ကြာဒီဟိုက်ပေါ်မှာသူတို့ကဆူတောင်းနေရှိရဲ့ကျင်းသားရှိရဲ့အဲ့ပေါ်မှာကိုပဲကျွန်တော်ကယုံကြည်တပ်ဝင်စွာနဲ့ယုံကြည်တပ်ဝင်စွာနဲ့ကိုပဲအဲနေ့စဉ်မပြတ်လုပ်နေကြတာပါခင်ဗျဤသူအကုန်လုံးကအဲ့ဒါကိုယုံကြည်ကြည်နဲ့ကိုလုပ်နေကြတာပါခင်ဗျအကျိုးတရားမှုရှိမယ်လို့လည်းယုံကြည်ပါတယ်ဗျသူတို့တွေကတော့အဓိကတော့၆လန့်ချင်းပါပဲဤသူတွေကြောက်အောင်ခြောက်နေတာပါပဲဤသူကမကြောက်ဘူးဆိုရင်ဘာမှမဖြစ်ပါဘူးတချို့ပစ်ခတ်မှုတွေမှာဆိုရင်သူတို့တွေကိုနိုင်စီးဝါရိုက်ပြီးတော့ပစ်ခတ်တာမျိုးတွေပါ။အာဒီဘက်ကလောက်လေးနဲ့ပြစ်တယ်ပြောလို့ပြောတကယ်တမ်းတော့အဲ့ဒီလူတွေကဒီဆန္ဒပြပြည်သူတွေထဲမှာမပါပါဘူး။သူတို့ကိုနိုင်သူတို့ဓာရီကလုံးဆက်တွေခင့်ပြီးတော့ဒီဟာတွေကိုပြစ်မယ်ဆိုရင်ပြစ်ကိုပြစ်မယ်ဆိုတာမျိုးတွေပါပဲ။ဒါအကြောက်တရားကိုပေးနေကြတာပါ။ကျွန်တော်ပြည်သူတွေကလုံးဝမကြောက်ပါဘူး။အရင်တော့လို့စူးစူးစီးစီးနဲ့အာဘယ်နေရာမှာစုံမယ်ဟေ့ဘယ်လိုစုံမယ်တက်မယ်ဟေ့ဆိုတာမျိုးကမရှိပါဘူး။ဒါပေမဲ့ပြည်သူတွေကမနဲ့မူးမလင်းခင်နဲ့ကစူပြီးသားအသိစိတ်တက်ကရှိပြီးသားမင်းနဲ့ကြီးမလို့ပဲထပြလိုက်နေခင်းပြလိုက်ညပြလိုက်ရက်ွက်ထဲမှာပြလိုက်အမျိုးစုံပြနေရပါဆန္ဒပြသူတို့ရဲ့ဆန္ဒတွေကအချိန်နဲ့မျှထုတ်ဖော်နေကြတာပါဤသူတွေကရတဲ့နီးနဲ့ဒီအာနာရှင်စနစ်ကိုတော်လန်းနေမှာပဲအမြဲတမ်းလဲတော်လန်းမှာနောက်လဲတော်လန်းမှာကြိုက်မှမကြိုက်တာတော်ကိုတော်လန်းနေမှာပါဟိုကိုယ့်ပြည်သူကိုကိုယ့်ကိုကာကွယ်ကြတော့မှာပါအဲရှစ်ဆက်တွေ့ရင်တော့သူတို့အမှားကြီးမှားပါလိမ့်မယ်ဒီတော်လိုင်းကအောက်ကိုအောင်မြင်ပါပါ